ပါရှင် channel လေးကို VPN လေးခန့်ကြည့်ပေးခြင်းဖြင့်ပံ့ပိုးပေးခဲ့ကြပါဦးနော်ပရိသတ်ကြီးရေမင်းသမီးတက်မွန်မြင့်ကတော့မြန်မာနိုင်ငံရဲ့ထိတ်တန့်မင်းသမီးတစ်လက်ဖြစ်ပြီးအားလုံးရဲ့စိတ်ခင်အားပေးမှုကိုရရှိထားရလေဖြစ်ပါတယ်။လက်ရှိမှာတော့တရုတ်ဆောင်တက်မွန်မြင့်ကအနုပညာလုပ်တွေကိုရနာထားပြီးပရိသတ်တွေရှိကပြောင်းနေခဲ့တာလေဖြစ်ပါတယ်။ဒီကနေ့မှာတော့တရုတ်ဆောင်တက်မွန်မြင့်ကသူမရဲ့ IG မှာလွမ်းနေကြလားဆိုပြီးစုံတဲပုံလေးတွေတင်ပေးလာတာလေဖြစ်ပါတယ်။like နဲ့ subscribe လေးလောက်ထားပေးကြဖို့လည်းမမေ့နဲ့နော် notify လေးလည်းလောက်ထားပေးကြပါအောင်ရှင်